11 years now. ဟုတ်ပါတယ်ဒီရံစီမြန်မာအသင်းတော်ကိုဘုရားသခင်ပို့ဆောင်ပေးခဲ့တာ17နှစ်တောင်ရှိခဲ့ပါပြီ။အိုးဆရာပဲလူ6ယောက်နဲ့လွန်ခဲ့တဲ့17နှစ်မှာဆရာမစာရာတို့အိမ်မှာ home stay လေးအနေနဲ့အစားပြုခဲ့တာကိုမှတ်မိနေသေးတယ်။ဆရာဇော်လင်းအောင်ဆရာမရေနူဆရာမစာရာနဲ့အတူဘုရားကိုချစ်တဲ့လူငယ်တွေကကျွန်ုပ်ကိုသုံးပါလို့ဆက်ခဲ့ကြတဲ့အခါယခုလိုဘုရားသခင်ကကြီးထွားတိုးတက်တဲ့အသင်းတော်တစ်ခုဖြစ်လာစေတာပါပဲ။UMC မြန်မာအသင်းတော်ကိုဖျားသခင်ပေးတဲ့ယူပါရင်ကတော့လူတိုင်းဖျားသခင်ကိုချစ်လာဖို့ယုံကြည်သူတိုင်းဟာတပည့်တော်ဖြစ်လာဖို့နဲ့အေးဝင်ကလေးတရားဝင်ကတသက်ခံခြင်းအဖြစ်တိုင်းနိုင်ငံကိုပြောင်းလဲစေဖို့ဖြစ်ပါတယ်။အသင်းတော်ရဲ့အဓိကလုပ်တဲ့သဒ္ဒနာ၃ခုကတော့အေးဝင်ကလေးဟောခြင်းတပည့်တော်မွေးထုတ်ခြင်းနဲ့ကောင်းဆောင်ဖြစ်စေခြင်းတို့ပဲဖြစ်ပါတယ်။ Okay သဒ္ဒနာလုပ်ငန်းတွေကိုဘယ်လိုလှုပ်ဆောင်ကြလဲဆိုတာကျမတို့ရှင်းပြပေးသွားမှာဖြစ်ပါတယ်။အသင်းတော်မှာအဲဝင်ကလေးကိုပွေးကြီးတွေအားဖြင့်ရောအဖွဲ့ငယ်လိုက်ရောတယောက်ချင်းစီရောပုံစံမျိုးစုံနဲ့မလေးရှားနိုင်ငံရဲ့မြို့နယ်ပေါင်းရာနဲ့ချီမှာဟောပြောခဲ့တယ်။ဟုတ်တယ်နော်။17ရက်တုန်းမှာဆိုရင်လူပေါင်း300ကျော်ကအဲဝင်ပြည်သူတွေကရောက်ခဲ့ပြီ။တကယ်တော့မလေးရှားမှာလူတွေကမအားဘူးမအားဘူးပဲပြောကြတာ။ဒါပေမဲ့အသင်းတော်မှာအဲဝင်ကလေးမီရတဲ့အခါမဟုတ်ပြောပဲမနေနိုင်တော့ဘူးတပည့်တော်ဖြစ်စေခြင်းလို့အချိန်ပြည့်တပည့်တော်ဖြစ်ကျမ်းစာကျောင်း The School of Discipleship PSO တို့ဖွင့်လှစ်ထားပြီး17နှစ်တွင်းမှာတပည့်တော်ပေါင်း900ကျော်မွေးထုတ်ခဲ့ပြီးဒုတပည့်တော်ကျောင်းစင်းတွေကနိုင်ငံသားပါမလေးရှား America Australia Korea စတဲ့နိုင်ငံတွေမှာခေါင်းဆောင်တွေအဖြစ်ကြီးမားသောမှုရာတွေကိုလှုပ်ဆောင်နေကြတယ်ကျွန်တော်မှာ10လီတာပေါင်း130ရှိပြီးတော့ Yes dear on fire ကောင်းဆောင်များပုံပုံတိုးတက်လာစေရန် Leadership School ကို2019ကနေစပြီးမြစ်စင်ဖွင့်ခဲ့တာဖြစ်ပါတယ် DMC is a cell church ဟုတ်ပါတယ် DMC အသင်းတော်က cell group များစွာနဲ့ဖွဲ့စည်းထားတဲ့အသင်းတော်ဖြစ်ပါတယ်ဘုံဆဲများစွာအသင်းတော်မှာရှိပြီးနိုင်ငံခြားမှာရှိနေပေမဲ့မိသားစုရဲ့မြေသားခံစားရတဲ့နေရာပဲဖြစ်ပါတယ်အသင်းတော်ကကြီးလို့ဘယ်သူမှပြောက်မနေရပါဘူးအချင်းချင်းတွေ့ဆုံပြီးမိသားရဲ့ဖွဲ့လို့ရတဲ့နေရာဖခင်နိုင်ငံတော်အတွက်အတူတကွလှုပ်ဆောင်ရတဲ့နေရာပဲဖြစ်ပါတယ်ဘုံဆဲတစ်ခုနဲ့အစားပြုတ်ခဲ့ပေမဲ့အခုချိန်မှာဘုံဆဲ100ကျော်ရှိခဲ့ပါပြီအသင်းတော်ဟာကလေးလူကြီးလူငယ်အရွယ်တိုင်းအတွက်ကိုက်ညီမဲ့ပုံစံများနဲ့အမှုဆောင်တဲ့ Ministry များကိုလည်းလှုပ်ဆောင်လက်ရှိပြီး Intergenerational အသင်းတော်ဖြစ်ပါတယ်ဟင်ငါတို့အသင်းတော်ကဘယ်နှစ်နဲ့ပြည့်တာလဲ11 years ဆိုမှာတော့17နှစ်ပေါ့17နှစ်မကဘူးချင်တယ်နော်17နှစ်ထဲမှာကလောက်ခဲ့တာလေအများကြီးပဲနေပါဦးဒါနဲ့ငါတို့အတင်းတော့ comfort ဘယ်နှစ်ချိန်လောက်ခဲ့22ချိန်လောက်တယ်တွေ့လားငါပြောတာပဲ17နှစ်အတွင်းမှာ22ချိန်လောက်ဆိုတော့လုံးဝမဖြစ်နိုင်ဘူး17နှစ်မကဘူးချင်တယ်နော်ဟုတ်တယ်ငါတို့အတင်းတော့လောက်နိုင်တာထက်အများကြီးပိုလောက်တာတစ်နှစ်မှာဆိုရင်2ချိန် comfort လောက်တယ်ပြီးတော့အခြားခေါင်းဆောင်မှုတင်တန်းတွေရောနော် woman comfort တွေ man comfort တွေရောအများကြီးထက်လောက်သေးတယ်ဆက်မခွန်ရေးကြာကြည့်တာပြောတယ်ငါတို့အသင်းတော်ကအခုမှ17နှစ်ပြည့်တာတဲ့ကျွန်တော်မယုံနိုင်ဘူးကျွန်တော်အသင်းတော်ကစက်စက်ကြောင်းဘယ်နှချိန်ရှိပြီလဲပြန်လာတပည့်တော်ကြောင်းက14ချိန် leadership က3ချိန်စုစုပေါင်း18ချိန်ဖွင့်ပြီးပြီလေဟင်17နှစ်အတွင်းမှာ18ချိန်ဖွင့်တယ်မဖြစ်နိုင်ဘူးတင်တယ်ငါတို့အသင်းတော်ကတစ်နှစ်ကို3ချိန်လောက်စက်စက်ကြောင်းတွေဖွင့်နေတာတစ်နှစ်ကို3ချိန်DMC တင်းတော်ကိုဘုရားသခင်ပေးတဲ့ကောင်းခြင်းမင်္ဂလာရည်တွေကတစ်ခုကတော့ရှင်းမွန်ကိုးကွယ်ခြင်းပေးစိတ်ပါပဲ天老哥ဘုရားသခင်ကအသက်တော်ချီးမွမ်းကိုးကွယ်ခြင်းမရှင်းတွေကိုပေးတဲ့အတွက် worship album များကိုထုတ်လုပ်ခဲ့ပြီးတော့လူတွေကိုချီးမွမ်းကိုးကွယ်ခြင်းလေထုနဲ့အပတ်စဉ်အမှုဆောင်တဲ့အခါမှာလူပေါင်းများစွာပြောင်းလဲပြီးတော့နှုတ်ထလာပါတယ်။ဒါတွေအားလုံးဟာဘုရားသခင်ရဲ့ကျေးဇူးတော်တက်တက်ပါပဲ။အသင်းတော်ကို17နှစ်တိုင်တိုင်ကြီးစုပေးတဲ့ဘုရားသခင်ကိုလည်းကျေးဇူးတင်တယ်လို့
မလေးရှားနိုင်ငံသားတွေဖြစ်ပေမဲ့ကျမတို့နဲ့အတူ7နှစ်လုံးလုံးစက္ကပ်ပေးတဲ့ DUMC အသင်းတော်ရဲ့ Pastor တွေ Volunteers တွေကိုလည်းထူးချီးစွတ်တင်ပါတယ်။ Oh ဘုရားခင်ရဲ့ကျေးဇူးတော်အရင်ကြွယ်ဝလို့အသင်းတော်ဟာ7နှစ်အတွင်းမှာဒီလောက်လုံနိုင်တာကိုအသင်းတော်ရဲ့ဝိညာဉ်ဖခင်မိခင်များဖြစ်ကြတဲ့ဆရာဇော်လင်းအောင်ဆရာမရေနူးဆရာမဆာအေးတို့ဟာလည်းဘုရားခင်ရဲ့ဗိတ်တိတ်နဲ့အတင်းတော်ကိုလမ်းပြခဲ့တယ်လို့အတူလက်တွဲလှုပ်ဆောင်တဲ့ခေါင်းဆောင်တွေအတင်းသားတွေဟာလည်းအဖိုးကပေးပြီးလှုပ်ဆောင်ခဲ့လို့7နှစ်ကာလအတွင်းမှာဒီလောက်လုံနိုင်ခဲ့တာကို7နှစ်ကာလအတွက်ယေရှုတင်တဲ့ကိုရောကြီး Thank you Jesus for living here